ီဝင်းကာမင်းတို့ယင်းကိုမင်းမဟောသူဤထုံးခဲ့သူဏီကုံရွာသိင်ကဒုက္ခမိန်ကုံရောနှောင်းတော်ကြောင့်ခုရက်တိုင်းဇဘူးကျွန်းမှာထွန်းရစ်စကားဟုရှေးပညာရှိသူတော်ကောင်းကြီးတွေဒီကုံနှုံးဖွဲ့အပ်တဲ့နေ့အညီယနေ့ရကုဝလမျိုးနေသူဝလမျိုးနေနိုင်နေတိုင်းကြကုံတော်ဆရာတော်တန်ဃာတော်အရှင်မြတ်ဒီဤလရှင်ဒီဤပုဂ္ဂိုလ်တွေကသာမွေတိကူသောစစ်ပွဲကိုပြစ်ဆဲအောင်တိုက်ဖြုတ်လာကြသောဒါရီကာဒါရီတောင်းကျူလာကြကောင်းသောတန်ဃာတော်အရှင်မြတ်တို့ကိုအမှုထား၍ရှစ်ခိုးသည်ရှစ်ခိုးအရှစ်ခိုးတိုက်မြန်နိုးသည်မြန်နိုးအမြန်နိုးတိုက်အယုသေပြုသည်အယုသေပြုအယုသေပြုတိုက်သောဘုရားမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာဟုဆိုအပ်သောယရနာမြတ်သူမတို့အားယုတိမြန်လူလက်ဆုံးမူ၍ရှိခိုးဟုဆိုဖူးမြောင်းမှန်လျောက်ကတော့ကြာရသောပုစံအတ္တပနာဘကောမှုကုတုကံစီရနာတို့ကြောင့်ဧခသိယံခသိအန္တရခသိကြောင့်ရခသိသုယင်ခသိဥပံခသိင်းတို့မှအင်းရင်းလွင့်ပြောက်မထီမရောက်ကြရကုန်နေတာဖြစ်၍မိမိတို့တဏ္ဍာဝေမဖြစ်သေးတဲ့အကုသို့တရားတို့ကိုမဖြစ်အောင်ကြိုတင်သစီနိုင်ခြင်းသမ္မာဝတ္တံလုံးလမိမိတို့တဏ္ဍာဝေဖြစ်ခဲ့ကုန်ပြီးသောအကုသို့တရားတို့ကိုအကျိုးပေးခွင့်မရအောင်အကျိုးမဲ့ပယ်သနိုင်ခြင်းသမ္မာဝတ္တံလုံးလမိမိတို့တဏ္ဍာဝေမဖြစ်သေးသောဒါနသီလဘာဝနာကုသိုလ်တရားတို့ကိုဖြစ်ပေါ်အောင်ကြိုးစားအားထုတ်နိုင်ခြင်းသမ္မာဝတ္တံလုံးလမိမိတို့တဏ္ဍာဝေဖြစ်တဲ့ကုန်ပြီးသောဒါနသီလဘာဝနာဝိပဿနာတရားတို့ကိုတဏိတ္တချတို့ဝါသိတဲ့တို့ပေါ်အောင်များပြပြီးတဲ့များပြအောင်ကြိုးစားအားထုတ်နိုင်ခြင်းသမ္မာဝတ္တံလုံးလဤဆိုအပ်ခဲ့ပြီးသောသမ္မာပဒံတရား၄ပါးတို့နှင့်ပြည့်စုံရကုန်ပြီလျှင်ဒုက္ခသစ္စာကိုပိုင်းခြား၍သိခြင်းသမုဒယသစ္စာကိုပယ်တန်နိုင်ခြင်းနိရောဓသစ္စာကိုမျက်မှောက်ပြုခြင်းမေကသစ္စာကိုပွားများနိုင်ခြင်းဆိုသောမကိစ္စ၄ချက်တစ်ပြိုင်တည်းဖြစ်ကြကုန်လျက်မတရားဖူတရားနိဗ္ဗာန်တရားတို့မြတ်ကိုလွယ်ကူလို့ကူခြင်းတရားလင်းမြန်သောအသိဉာဏ်တို့ဖြင့်ရလွယ်ရောက်ွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စီဆုလိုက်ပါအမှန်ပါနေပိသဒီလံသမယာသာမိအလုကံကတဝါဒီလံဒီတာပေပန်နေဒုတိယံပိအမ္ပန်နေတိတရဏိနာတဟသင်္သာသီလံဓမ္မယာသာမိအနုဂဟကတဝါသီလံလီသမေဗန္တိတတိယံပိဘံပန္တိတိတရဏိနတဟသင်္သာသီလံဓမ္မယာသာမိအနုဂဟကတဝါသီလံလီသမေဗန္တိယမဟာဝဒာမိတံဝတိသအာမဂန္ဒီပါယရှင်နမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓကနမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓကနမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓကနမောတတ္တဗုဒ္ဓဝါတော်အရဟတော်သမ္မာရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဘုဒ္ဓံတရဏံသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဘုဒ္ဓံတရဏံကိသာမိတုတိယံပိဓမ္မံတရဏံကိသာမိတုတိယံပိသံဃံတရဏံကိသာမိဒုတိယံပိဘုဒ္ဓံတရဏံသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိတတိယ
Tatiyambi Buddhandranangi Sami Tatiyambi Dhammandranangi Sami Tatiyambi Thangandranangi Sami Tatiyambi Buddhandranangi Sami Tatiyambi Dhammandranangi Sami Tatiyambi Thangandranangi Sami Tarana Kamenamri Buna Amma Bariwai Shibhya Banadi Bada Viramani Tikhavadam Dhamadi Yami Banadi Bada Viramani Tikhavadam Dhamadi Yami Dina Dana Viramani Tikhavadam Dhamadi Yami Dina Dana Viramani Tikhavadam Dhamadi Yami Kami Dumi Sasara Viramani Tikhavadam Dhamadi Yami Kami Dumi Sasara Viramani Tikhavadam Dhamadi Yami Awada Viramani Tikhavadam Dhamadi Yami Ramiraya Misamamada Dana Viramani Tikhavadam Dhamadi Yami Uga Dhanana Iliuma Yawani La Thumbasi Yawani La Thumbasi Uga Dhanana Thunje Iliuma Vizanamya Mavasi Vizanamya Mavasi Tila Yerana Tila Yerana Nyadan Zaga Nyadan Zaga Tadawa Kabin Tadawa Kabin Nisi Yeda Nisi Yeda Mabanchahu Mabanchahu Liba Myunwe Liba Myunwe Jine Meso Jine Meso Yue Pyo Yue Yin Yue Pyo Yue Yin Sienai Ti Visadhi-ubo Sangu-no-tien Sangu-no-tien Mayo-a-chu Lo-a-chu Iji-yuga Iji-yuga Nigo-sangha Nigo-sangha Nipo-ya-i Nipo-ya-i Nyale-to-do Nyale-to-do Swemayu-lo Swemayu-lo Se-su-vi-la Se-su-vi-la Nyadamale Nyadamale กว่าอิญญะมะกว่าสังอายาอิสังอายาอิอิตระณีนะพยาเตยตังฆาอามิตุงนิโดตระณะกุเนอิตระณีนะพยาเตยตังฆาอามิตุงนิโดตระณะกุเนตาตะกะวะปิสิงฆะตัมมานะกะตังอิงังฆาบาเนติสงโฆอริยะกันตังอริยะปุคคุโรติยะตะเนเลเลยะตะเกฉิเมนุอัตโต ဥစ္စေတံတဏ္ဍောမထမြောက်ပြီဖြစ်နေကြောလံစင်စေဖြစ်ပေတတ်သောဝိညုပတ္တဓမ္မယအစရှိသောအရိယသူတော်ကောင်းတို့သည်ကောင်းဤဟုချီးမွမ်းအမြတ်ထားသောတမာတိတံဝတ္တနိကံဥပ္ပစာရသမာတိအပ္ပနာသမာတိနှစ်ပါးကိုဤဖြစ်ပေတတ်သောဤစဉ်ကတိလံအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလတော်များကို ตาลุกังกัตตวะมะจูมะปอกมะเปียวมะจาสีหมู่ก้องสวาส่องๆทิ้งๆหมู่ปิ่วอยู่อัปปมาดีนะมะเมมะละยองมะป่อมะสาดอสติตินามสิญญะเตยาภิญตัมปาทีทากุสีกูงาอิสงลงลงจะบาสีกูงโลอามะบันติบาศีพะอสิสิยะจ้ายอชิเมดอมุตอ တော်တင်ကျိုးမဟာနိုင်ကဆရာတော်ကြီးများနဲ့တကွာတကနိုင်ကဆရာတော်ကြီးများဘုဇောကံတန်ခတော်ရှိသူများအပေါင်းတို့မှာပေတရားတော်များကိုရွတ်ဖတ်ပြီးတော်ဝေရန်ဖြစ်ပြည့်တွင်ဆရာတော်ရှိသူများအပေါင်းတို့ဗျာအနေကင်းပြီးတရားတော်များကိုရွတ်ဖတ်ပူဇော်ပေးပါရန်ကြောင်းတရားပြီးတော်ချီတော်ဇဝုခတ်၍ဒီလေးများစွာဖြင့်ရှောက်ထားအပ်ပါရစေဗျာ อมันตาสกวาลีตุอัตตระเกสสันตุเทวดาตัตตมามุนีราสะตะตุนันตุตะขะมอกกะตังธัมมะตาวนะกาโลอะยัมปะตันตาธัมมะตาวนะกาโลอะยัมปะตันตาธัมมะตาวนะกาโลอะยัมปะตันตานะโมตัตตะภะคะวะโตอะระหะโตตัมมาตัมพุทธัตตา นะโมตัตตะภะคะวะโตอะระหะโตตัมมาตัมพุทธัตตานะโมตัตตะภะคะวะโตอะระหะโตตัมมาตัม
Mautanda Yata Anubha Vato Yakani Vata Dindi Pitana Yami Siwa Nuo Sandora Dindi Vamadandito Dukkham Dupati Dukkho Sabhapankhi Sina Padati Eva Bhati Gunu Betambari Tandam Panamahi Karaniya Mata Kukalina Yanda Tandam Padang Abhitamesa Tego Uzusa Duzusa Duzusa Damudu Anadimani Tandu Tego Sadubarosa Abhakisosa Tanlauka Uki Tandu Niriyosa Nibagosa Pakabo Kuritwa Nanukeyo Naza Kukama Sreke Isiye Na Winyupare Uwa Wadeyo Luki no akimi no wundu lababata wundu luki dada Yedi zibana buddha dineta wata wala wanda watida Higawai wamanda misima radaka nuka tula Teyawai wakati jaji watuli watandi awiduli Una watama wili wanda wabata wundu luki dada Nabaro brani kubida nadi miyeda kata sinna kisi Yaro kanabrika tinyani yamiya tato kamaisiya Mahata yata niyambukta mayuta ikapukta manureki Ewa mitaba bubidu manatama uya brimana Mirdesa tabalokatami manatama uya brimana Udharosa diriyasa dhambhata avirama dhambhata Dejasrani dino vatiyano yavatata vidamido Edhanda deya dekeyam yama mirnam uyaya miramahu Dejasrani bhagma dilavatata nena dhambhano Kame eju vinya gedan hai sattu kavatiya punariti Itibi to bhagavara dhamma dhammudho Vaisa sarana tambano dhugando loka vidu Anautaro kurita dhamma tarati Tadhati vamanautana mbhudho bhagavā Vakato bhagavata dhammo Tandeti go akali go Emani go pani go Visatam virita bho yu Tupiti pano bhagwato tawaka tango Kusopiti pano bhagwato tawaka tango Nyaya piti pano bhagwato tawaka tango Tamesimiti pano bhagwato tawaka tango Yerida sadhai purita yuganyata purita bhukala Ita bhagwato tawaka tango Ahu niyo pahu niyo chakhingiyo Insali karaniyo nautaram bhunga khetan lokata Evam bhugam dharantanantamantan insa bhikhavo Payamvasamitantama loma antona hitati Yanudhimayyamvamikani insa Yosamanabodhakunatatato Papakaho tukubhinakantam Bhukta nubhavina vinatamintu Yanu-ni-me-yang-wa-me-me-le-sa Yosa-ma-na-bo-ta-gu-na-ta-ta-to Pa-pa-ga-ho-tu-du-vi-na-ga-ndam Tama-du-va-vi-na-vi-na-ta-me-du Yanu-ni-me-yang-wa-me-me-le-sa Yosa-ma-na-bo-ta-gu-na-ta-ta-to Pa-pa-ga-ho-tu-du-vi-na-ga-ndam Tanga-du-va-vi-na-vi-na-ta-me-du Bhavadu dhava mingala nekandu dhava jivata Tanadu Tarekandu dhava jivata Dhava jamanu bhavina dhradu kribhundhuti Bhavadu dhava mingala nekandu dhava jivata Dhava tangandu bhavina dhradu kribhundhuti Toko vina dhadu Mādi bhavantundara yadu kītika yuko bhava Tabi vadana dilita neisa udhavsa yino Sadaro dhamma vodandi ayu vodno dukhambala
ကာလူကာလူတာလူအစီအစဉ်ရဗလမျိုးပတ်တည်နေပြီတေဂီတံပဆက်ကြာဝဲသိင်းတင်များမှဂုံမြူမြူသောအတော်ဆီလိုဘက်ကြောင်များနဲ့အပြတ်ပုဆွေရဖြစ်ပါတယ်တပြစ်ပါ၍မတ်တည်နေပြီတေဂီတံပဆက်ကြာဝဲသိင်းမှသမီးငယ်များမှကွန်ပျူပူဇော်တော်ဆင်းလုပ်ဘက်ကဗျာများဖြင့်ပြဖတ်ပူဇော်ပေးပါရန်ပန်ကြားအပ်ပါれ။ကမ္မဝဏိ2562ခုနှစ်ကောဇာတက္ကရီ1381ခုနှစ်ဒဂုလာရီကျော်လေးရဲ့နှစ်ဆန်းခုနှစ်ရဲ့ညီ2019ခုနှစ်အေဗီလ23ရက်အင်္ဂါနေ့ပြစ်စမအခြင်းရောက်မြေမင်္ဂလာကဲမှ၌စီရင်ခြင်းပါရသော2018ခုနှစ်ဓမ္မစီရရန်စာမေးဝဲတွင်ထူးချွန်တက်မြတ်စွာမည်တော်မူကြသောစာအတန်တော်အရှင်မြတ်တို့အားအမတ်တိသင်္ကေတမစရာဝီကြီးလူများမှဂုံပြုပူဇော်တော်မူသောရှင်လုံးဝဲကဗျာများပါဖေယဘုရားThank you.
ံဘွဲ့ကဗျာများဖြင့်ချုပ်ဖပူဇော်ပေးပါတော့ဟတ်တဲ့နေ့တကိတပြက်ကြဝတ်သိင်းသမိငယ်များအားအထူးပဲကျေးဇူးတင်ရှိပါတယ်အခမ်းအနားစီစဉ်900ဒေါက်တာသမမြောက်ဒီဝိတကတရဒီဝိတကကောဝိဇာဓမ္မဘာနာဂတိကပတ္တန္တအပိဇာတာပြေဝန္တအရှင်သူမြတ်မှာသရကပညာပူဇာအသင်းဖွဲ့စည်းတည်ထောင်ဆောင်ရွက်ခြင်းနဲ့ပတ်သက်၍သောတာတင်ပြပြပါရန်ကြောင်းတရားတော်တို့ခြေတော်ဇောဥခတ်၍ယူတည်လင်းများစွာဖြင့်ဆောက်ထားပါရစေဗျာ။ပင်စမအတိစင်ရင်ချင်းပတ်အပ်သည့်သောတကပညာပူဇာကုသိုလ်တော်အခမ်းအနားမှာအာရိသောတကပူဇာအသင်းသောတကပညာပူဇာအသင်းစီမံဆောင်ရွက်ပြီးတော့ပူဇော်ရခြင်းအကြောင်းနဲ့ပတ်သက်ပြီးတော့ယခင်နှင့်များဘုရားလည်းပဲဘုရားယူတော်များယောက်ထားခဲ့ပြီးဖြစ်ပါတယ်ဘုရားယေဆွာဘုရားယခင်ကိုတော်မြတ်ကအဘိဓိက္ခာမင်းများအနေနဲ့မမေ့တဲ့နေရာ၃မျိုးဟောကြားပြီးတော့ထားပါတယ်ခွာမြင်တဲ့နေရာရဲ့အဘိဓိတောင်းတဲ့နေရာရဲ့ရှမ်းအောင်မြင်ခဲ့တဲ့အောင်ပွဲဆင်ခဲ့တဲ့နေရာရဲ့စုစုပေါင်း၃မျိုးမိန့်ကြားထားခဲ့ပါတယ်ဖေဟာအကြောင်းမို့ဘုရားကြီးတော်များဆိုလို့ရှိရင်လည်းမိမိတို့ရဲ့ဇာတိရက်ရွာဒေသတဏ္ဍာန်မြမမေ့မလျော့နဲ့စွမ်းနိုင်တဲ့နေရာကနေပြီးတော့ဘာသာသာသနာအကျိုးသက်ဖို့မယ်ဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့တည်ထောင်ရခြင်းဖြစ်ပါတယ်ဆိုတဲ့အကြောင်းပြောထားပါတယ်ဖေဟာသောတကပညာပူဇာအနေနဲ့ဆိုလို့ရှိရင်ဒီပူဇော်ပွဲမှာအပူဇော်ခံမို့ဆိုပြီးတော့အကြီးချင်းသတ်မှတ်ထားတာကအစိုးရဓမ္မစရိယဘွဲ့ရရှိတဲ့အရှင်မြတ်များပါဠိပါဠိကိုဘွဲ့ရအရှင်မြတ်များပြန်မကုန်ဘူးအောင်အရှင်မြတ်များပထမပြန်စာမေးပွဲမှာဆိုလို့ရှိရင်တဏ္ဍာန်လုံးအဆင့်နဲ့ခဏန်းဝင်တဲ့အရှင်မြတ်များပထမဒုတိယတတိယနိဂေသာမိဝဲအနေနဲ့ပြောမယ်ဆိုလို့ရှိရင်တဏ္ဍာန်လုံးအနေနဲ့ကနန်းဝင်တဲ့အရှင်မြတ်များပထမဒုတိယတတိယပေါ့ဗျာတာမဏိကျော်သာမိဝဲအနေနဲ့ပြောမယ်ဆိုလို့ရှိရင်မန္တလေးတာမဏိကျော်အောင်အရှင်မြတ်များနဲ့ရှမ်းကုန်တာမဏိကျော်အောင်အရှင်မြတ်များတိပိဒကဆံယာသာမိဝဲဘွဲရအရှင်မြတ်များထိုအရှင်မြတ်များကိုဘုရားပြုတော်များကနှစ်စဉ်နှစ်တိုင်းအော်ဒီမြန်မာခေါနှစ်ဆန်းခေါနှစ်ရက်နှစ်မှာဝဲလက်မြို့နယ်သူမြို့နယ်သားများကစုပေါင်းပြီးတော့ပူဇော်ဘွဲကျင်းပကြဖို့တပည့်တော်များအစောတကပညာပူဇာအဖွဲ့ကိုတည်ထောင်ရခြင်းဖြစ်ပါတယ်ဗျာအရှင်မြတ်များအနေနဲ့ဆိုလို့ရှိရင်လည်းပဲအော်ဒီမြန်မာနှစ်ဆန်းခေါနှစ်ရက်နေ့ကိုမမေ့မလျော့လေးတတိလေးပြုမိကြဖို့ဘုရားပြုတော်များတိုက်တွန်းကြပါတယ်အကြောင်းအားလျော်စွာဘုရားပြုတော်တို့ဒီဇောတကပညာပူဇာအဖွဲ့ကနေပြီးတော့အတိအတိတပါးချင်းမပင့်လျောက်နိုင်ဘူးဆိုလို့ရှိရင်လည်းမိမိတို့တွေကသက်ဆိုင်ရာပုံကုန်များထံမှာတယ်လီဖုန်းဆက်ပြီးတော့အကြောင်းကြားနိုင်ပါတယ်ဘုရားဘုရားပြုတော်များအနေနဲ့ဆိုလို့ရှိရင်ဓမ္မစရိယအောင်တဲ့အရှင်မြတ်များဆိုလို့ရှိရင်တော့အောင်စင်းရဲ့နဲ့မှာအောင်မြင်တဲ့ကြောင်းလိုက်ကလည်းပဲအပြည့်အစုံပါတယ်မိဘတွေဇာတိတွေရရွာတွေကလည်းပဲအပြည့်အစုံပါတယ်ဆိုတော့ဓမ္မစရိယအရှင်မြတ်များကိုစည်ရင်းကောက်ယူရင်းမှာဆိုလို့ရှိရင်တော့ဘာမှအခက်အခဲမရှိပါဘူးဗျာတိပိဒကဆံယာစာမေးဝဲယခေါဏာကပြောခဲ့တဲ့ဗာမဏိကျော်စာမေးဝဲဆံယာများကြတော့အောင်စင်းထဲမှာကြတော့မိဘတွေဘာတွေနာမည်တွေကမပါဘူးဇာတိရရွာတွေကနာမည်တွေမပါတော့ဖရာယူတော်များအခက်အခဲရှိပါတယ်ဗျာဒါကြောင့်မို့အဲ့လိုတတ်မှတ်ထားတဲ့သံမွေးများအောင်တဲ့ပုံကများဘုရားရှင်တို့ကတကူတကမပင့်လျောက်ဖြစ်ဘူးဆိုလို့ရှိရင်လည်းမမေ့မလျော့တည်င်းပို့ပြီးတော့ပေးကြဖို့ပြီးတော်များတယောက်ထားခြင်းပါတယ်ဗျာနီးစပ်ရာပုံကများကိုလည်းပဲတည်င်းဖြန့်ဝေပြီးတော့ပေးကြဖို့ဘုရားရှင်တို့များတယောက်ထားခြင်းပါတယ်ဗျာဘုရားရှင်တို့များမြန်မာနှစ်ဆန်းခွန်ရက်နေ့ကိုတတ်မှတ်ရခြင်းအကြောင်းကတော့ခါတိုင်းနေ့လည်းပဲတယောက်ထားပါတယ်ဗျာဒီရောခုစာအောင်တန်ဃာတွေဆိုတာကအများအပြားစာတင်တိုက်ကပုံကိုယ်တွေဖြစ်ကြပါတယ်စာတင်တိုက်ကပုံကိုယ်တွေဖြစ်တဲ့ခါကျတော့မိမိတို့ရက်ရွာကိုအိုးဒီပြင်အချိန်မှာကျင်းပမယ်ဆိုရင်ပြန်လာဖို့ဆိုတာကတကူတကအကြောင်းဘုံကြီးတွေကိုရှောက်ရပါတယ်ဖေဟာဒီလိုမြန်မာနှစ်ဆန်းခွန်ရက်နေ့မှာကျင်းပခြင်းအပြင်
အစိုးရဆံမြေွက်တွေကလည်းပဲပြီးပြီးတော့နေတဲ့အခိုက်အတန့်ဆိုလို့ရှိရင်မိမိတို့ဆိုင်ရာဆိုင်ရာကြောင်းဘုံကြီးတွေကိုရှောက်စရာမလိုပဲနဲ့မိမိတို့ရပ်ရွာဒေသကိုပြန်လာခဲ့တဲ့အချိန်ဖြစ်ပြီးတော့နေပါတယ်ဗျာဒါကြောင့်မို့ဒီအချိန်ကိုအဲကျင့်ပါရာကျင့်ဖြစ်ပါတယ်ဆိုတဲ့အကြောင်းတယောက်ထားပါတယ်ဗျာဗျာဥရောမြတ်နောက်တစ်ခုတူပြီးတော့ရှောက်ထားကျင်တာကတော့ခရိုင်နဲ့တင်ပါ အခမ်းအနားကိုနေ့လယ်12နာရီမှာကျင်းပလေးရှိပါတယ်ဗျာ12နာရီမှာကျင်းပတဲ့ခါကျတော့ကြွားရောက်ချင်းမြောက်တော်မူကြတဲ့တက်တော်ရှင်ဆရာတော်ကြီးများဩတရားဓမ္မများအားလုံးတန်ဃာတော်ရှင်မြတ်တွေအားလုံးလည်းပဲအပူလောင်တန်းခံရမှာဖြစ်ပြီးတော့နေတဲ့အတွက်ယခုနှစ်မှာဆိုလို့ရှိရင်မနေ့ပိုင်းမှာကြောင်းရွှေ့ပြီးတော့ကျင်းပရာချင်းဖြစ်ပါတယ်ဆိုတဲ့အကြောင်းတယောက်သားပါတယ် အဲ့တော့ရခင်နှစ်များရခင်နှစ်များကဆိုလို့ရှိရင်ပူပြီးတော့နေကြတဲ့ခါကျတော့တရားမို့ဒီနေ့မနေ့ပိုင်းကျင်းပလိုက်ပါတယ်မနေ့ပိုင်းဆိုတာ၈နာရီဆိုပြီးတော့တတ်မှတ်ထားတာပေါ့ဘယ်နှစ်နာရီမှစပြစ်တော့၉နာရီမှတင်းမှစပြစ်တယ်နော်ဒါမှမဟုတ်ကြရင်၉နာရီလောက်မှမြန်လို့ရမလားမသိဘူးနော်၉နာရီလောက်လုံးမဆိုရင်၁၀နာရီရောက်သွားမလားမသိဘူးနော်အဲ့တော့အရှင်ကောင်းရှင်မြတ်များအနေနဲ့မိမိတို့ရက်ရွာမှာ ဖရာတို့ရောဝက်လက်စာတိဆရာတော်အရှင်သူမြတ်များစွာကထက်မြက်ကြပါတယ်ဖရာဒါကြောင့်မို့ဖရာတို့ရောများကမိမိတို့ရက်ရွာမှာဩဒီလိုထူးထူးချွန်ချွန်အောင်ကြတဲ့အရှင်မြတ်များအတွေ့တတ်နဲ့နှမြဆွမ်းနဲ့နှမြပူဇော်ကြမယ်ဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့ပူဇော်ကြခြင်းဖြစ်ပါတယ်ဖရာတပည့်တော်တို့ဇောတကပညာပူဇာအသင်းကနေပြီးတော့လူတန်းနဲ့လူပဲဝတ္ထုဟာနဲကောင်းနဲနေပါလိမ့်မယ်ဖရာတပည့်တော်တို့အား
ကိုအတိမတ်ပြုပြီးတော့ပူဇော်တာဆိုပြီးတော့တိခံပြီးတော့ကြွားရောက်ပြီးတော့ချင်းမြောက်ပေးကြဖို့လျှောက်ထားရင်ဖျားပြီးတော့လျှောက်ထားလွာကိုနီကုန်းချုပ်အပ်ပါတယ်အရှင်ကောင်းအရှင်မြတ်တို့ဖျားသာဓုသာဓုသာဓုအစီစီရပိဒကနဂဆရောကြီးမြတ်အာသူဝေဝုဒ္ဓဆူရတို့ဆက်ကလူရန်ပြီးပိုင်ရဖြစ်ပါတယ်သူဖြစ်ပါ၍သရကပညာဒါနသရကပညာပါရမီဥက္ကဋ္ဌကြီးများနဲ့တကွာနိုင်ငံကြီးများကနေပြီးတော့ဆရာရှင်တပြည့်ကြီးပေါ့တော်အားလူဝေဝုဒ္ဓဆူရတို့ဆက်ကလူရန်ပြီးပါရန်ဒေသာစွာပါကြပါတယ်ပါကြတော့ပြည်နာငါဆရာတော်ကြီးပြည်မြတ်ကြီးများအားပြီးချာလူမှုရာများအစီအစဉ်ရလက်ကြောက်ပြီးတော့ဒုရနိုင်ပါရန်ဖြစ်ခေါ်ရပါတယ်ခင်ဗျာလောလောဟုတ်ပါမြန်လေးလောက်လိုက်အချိန်နှောင်းတယ်ဆရာတော်ကြီးကိုကပ်ဖို့အစီအစဉ်ရှိတယ်ဆိုရင်ဒီဘက်ကကိုဘက်ကနေစပြီးတော့ကပ
ไอ้สาวตังกะเรียกสายปูนี่สิมาจั่วดีแต่ตะกะนี่พุ่งนี่สิดีนะมาจั่วเป็ดเสียรอยิ้มหมอกกันนี่จั่วเนี่ยนี่บิดีตะกะนี่เอานำมาลุเป็นตังกะตะบาอุบิสาดาจันนะอุบิสาดาออกมากะยาดีเนาะนี่บิดีรอยิ้มหมอกชาติถัดถัดแกขันธ์ 5 สิสินเสร็จแล้วดิมามาเปียขันธ์ 5 สิสินยะติปิรกะราติปิรกะโกวะธรรมบานากาติก ပရဒအဘိဇာတာရှင်သူမြတ်မှာယနေ့လူရဏတော်တဏ္ဍကုသိုလ်စောက်ရသောတိလကုသိုလ်ပွားများသောဘာဝနာကုသိုလ်ဝေယဝိဇကုသိုလ်ဖို့ဘာကတော်အသုံးသက်တဲ့ဖို့ဒီကြောင့်တော်ဒုက္ခတတ်တော်ဒုက္ခတတ်တော်ဝိညာဉ်ပေါင်းတော်အမြတ်တမ်းပြေဝင်နေရတဲ့သူသက်ရှာတရားတော်ကိုချင်းပြေးသနာတော်ဘုရားရန်ကြောင်းတရားပြေတော်ခြေတော်သူဥခရွေယုတ်တိလေးမြတ်စွာဖြင့်ရှောက်တာပါတယ်ရှင်ဗျာပင်စမအကျင့်စင်ရင်ကျင့်ပတ
အနုမောဒနာတရားအနေနဲ့ရှေ့ရှေ့ဝေးဝေးကုသင်းများဟောကြားစရာမရှိပါဘူး။မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဒါနကုသိုလ်ဖြစ်ခြင်းရဲ့အကြောင်း၃မျိုးမိန့်ကြားထားပါတယ်။ဘယ်နှမျိုးလဲနော်။၃မျိုးပါဗျာ။၃မျိုးပေါ့နော်။အဲ့ဒီ၃မျိုးကဘာတွေလဲဆိုရင်အလှူကုသိုလ်ဘယ်တစ်ခုတစ်ခုဖြစ်ဖို့တဲ့နံပါတ်1အလှူခံပုဂ္ဂိုလ်ရှိရနံပါတ်2ကြတော့အလှပေးပုဂ္ဂိုလ်ရှိဖို့လိုအပ်တယ်။နံပါတ်3ကြတဲ့အခါကျတော့လူပွဲဝတ္ထုလည်းပဲရှိဖို့လိုအပ်တယ်ပေါ့နော်။အလှခံပုဂ္ဂိုလ်ရှိဖို့လိုအပ်တယ်။အလှပေးပုဂ္ဂိုလ်မှာကုသိုလ်စေတနာရှိဖို့လိုအပ်တယ်။နောက်တစ်ခုကအလှဝတ္ထုရှိဖို့လိုအပ်တယ်။ဘယ်နှမျိုးလဲနော်။3မျိုးပါဗျာ။3မျိုးနော်။မိမိတို့တွေဘလောက်ကြည့်လှချင်းလှချင်းလူရဝတ္ထုတွေဘလောက်ကြည်ပေါ်ပေါ်အလှခံပုဂ္ဂိုလ်မှမရှိဘူးဆိုလို့ရှိရင်လူလို့ရမလားမရပါဘူးเนาะသို့တော်လည်းပဲဒါကတော့မြတ်စွာဘုရားဟောကြားတဲ့အတိုင်းပြောရတာပါမိမိတို့တွေကဒါနကုသိုလ်ယူခြင်းနဲ့ဆိုရင်အလှခံပုဂ္ဂိုလ်အကျိုးကြီးဖို့တာမြင့်မြတ်တဲ့အလှခံပုဂ္ဂိုလ်ကိုရှာရမှာပေါ့အကျိုးကြီးတာမကြီးတာထည့်ပြီးတော့မတွက်ဘူးဆိုလို့ရှိရင်တော့အလှခံတစ်ကြိမ်လေးခွေးတိရိစ္ဆာန်တောင်ပါတယ်ဆိုပြီးတော့ဒီလိုပြောတာပဲเนาะတရိษံလူလည်းပဲရတာပဲအလှခံပုဂ္ဂိုလ်ကတော့ဒီလောက်ကြီးမရှားလာပါဘူးနော်မရှားလာပါဘူး
ညာစွာဘုရားကအလူဝဲတို့ကိုတခုဖြစ်ဖို့ဆိုလို့ရှိရင်နံပါတ်1အလူကံပုဂ္ဂိုလ်ရှိဖို့လိုအပ်တယ်။နံပါတ်2ကြတော့လူဝဲဝတ္ထုရှိဖို့လိုအပ်တယ်။အလူကံပုဂ္ဂိုလ်ကတော့ရှိပါရဲ့လူစရာတန်းစရာမှမရှိဘူးဆိုရင်လူလုံးတန်းလို့ရမလား။ရပါဘူး။ဟာတချို့လူကျင်တန်းညာတဲ့လူစရာကမရှိဘူးဆိုပြီးတော့ဒီလိုညှိတွားပြီးတော့နေကြတာဒီလည်းပဲရှိတာပေါ့နော်။လူကျင်လိုက်တာကျုံပြီးတော့နေတယ်ငါလူစရာ
လိုအပ်တယ်ဆိုတဲ့နေရာမှာဒီလိုလူဝဲဝတ္ထုစရာလည်းပဲတိတ်ပြီးတော့မခဲတော့မခဲရင်လာပါဘူးလူဝဲဝတ္ထုစရာကတန်ဖိုးကြီးမှလူဝဲဝတ္ထုမှမဟုတ်တာတန်ဖိုးမကြီးကြီးလည်းပဲလူဝဲဝတ္ထုစရာကရှိနိုင်တာပါဘူးဥမာတရားဓမ္မများမိမိတို့တပည့်လူကျင်တန်းကျင်နေဆိုလို့ရှိရင်မြတ်စွာဘုရားရည်လေးတစ်ခွက်ကလည်းပဲလူဝဲတန်းမှမဖြစ်ဘူးလားပန်းလေးတစ်ခွင်းကောက်ပြီးတော့လူလည်းပဲလူဝဲတန်းမွယ်ဖြစ်တာပဲစွန်လေးတစ်လောင်းလူတန်းရင်လည်းပဲဒါလူဝဲတန်းမွယ်ဖြစ်တာပဲဒါကြောင့်မို့လူဝဲတန်းမွယ်ရလည်းပဲတလောက်မခဲရင်လားနာမတော့ကတော့လူဝဲဖြစ်ဖို့ဆိုတာကအလူကံပုအလူဘေးပုံပေါ်ဒီမှာစေတနာရှိဖို့လိုအပ်တယ်တဲ့။ဘာရှိဖို့လိုအပ်တာတော့အေးအလူကံပုကလည်းရှိပြီးတော့နေတယ်လူစရာတန်းစရာတွေကလည်းပဲအလွန်တရာပေါ်များတယ်တချို့တထေးကြီးတွေစားမကုန်ကောက်မကုန်ပဲစေတနာမှမရှိဘူးဆိုလို့ရှိရင်အလူပွဲဖြစ်မလားမဖြစ်ဘူးအဲ့ဒီ၃မျိုးတွေကအခဲရင်ဆုံးအရာဝတ္ထုကစေတနာပဲယခေါဏကပြောခဲ့တဲ့အလူကံပုဂ္ဂိုလ်လည်းပဲမရှားလာဘူးလောကမှာကိုလူချင်းတယ်ဆိုလို့ရှိရင်နော်အလူဝတ္ထုဆိုလို့ရှိရင်လည်းပဲမရှားလာဘူးကိုလူချင်းတယ်ဆိုရင်တန်ဖိုးကြီးကြီးကြီးတာနဲတာပဲရှိရင်ရှိမယ်ပေါ့နော်အဓိကကတော့စေတနာရှိဖို့အရေးကြီးတယ်။ဘာရှိဖို့အရေးကြီးတာတော့အေးမြတ်စွာဘုရားကအလူပွဲဖြစ်ဖို့ဆိုပြီးတော့အကြောင်းအရာ၃ချက်မိန့်ကြားပြီးတော့ထားတယ်။အဲ့တော့ဦးဇင်းမြတ်ပြောချင်တာကယနေ့ပူဇော်ပွဲတို့တွေပူဇော်ပွဲလုပ်ဖို့ဆိုလို့ရှင်အပူဇော်ကံပုဂ္ဂိုလ်လည်းပဲမလိုအပ်ဘူးလား။လိုအပ်တယ်။နော်အဲ့တော့ပူဇော်ပွဲပစ္စည်းဝတ္ထုလည်းပဲလိုအပ်တယ်။ထို့မှာတော့ဗာပူဇော်ကြတဲ့ပုဂ္ဂိုလ်ရဲ့စေတနာစွမ်းအားလည်းပဲလိုအပ်တယ်။ဘယ်နှမျိုးတော့၃မျိုးပါဗျာ။အေးဒီ၃မျိုးပြည့်စုံမှပူဇော်ပွဲဆိုတာဖြစ်မှာ။ဒီစကားဘာလို့ပြောရတာတော့ဆိုလို့ရှိရင်ဦးဇင်းတို့စကားဆက်မိတယ်။ဒီကိန်းမှာဦးဇင်းတို့လည်းကြီးတဲ့ဆရာတော်တစ်ပါးရှိတယ်ပေါ့နော်။ तू ကတရားဦးနယ်လား။ဒီသောတကပညာပူဇော်ပွဲနဲ့ပတ်သက်ပြီးတော့ဆက်ဆက်မိပြီးတော့သူ့ကိုပြောမိတယ်ဝဲလက်ကဒီနေ့ဓမ္မစရိယအောင်တာဘယ်နှပါရှိတော့ဆိုတော့စုစုပေါင်း19ပါရှိတယ်လို့ဒီလိုပြောတာဟာအောင်လာကြီးလားတို့တရားဦးနေတစ်နှစ်လုံးနေလို့တပါးမှမအောင်ဘူးလို့ဒီလိုပြောတယ်ဟုတ်လားတို့တရားဦးနေကဆိုလို့ရှိရင်နော်အကယ်၍မြန်ဓမ္မစရိယအောင်တဲ့ပုဂ္ဂိုလ်ရှိတယ်ဆိုလို့ရင်အဲ့ဒီအောင်တဲ့ပုဂ္ဂိုလ်ရှိတဲ့ဇွာသွားပြီးတော့ပူဇော်ပွဲလုပ်ပြီးတယ်နော်ဥပမာဆိုလို့ရှိရင်စင်နှင်းကနေပြီးတော့ဓမ္မစရိယအောင်တဲ့ကိုရောပေါ်တယ်ဆိုလို့ရှိရင်ယို့နေကအဲ့ဒီစင်နှင်းဇွာမှာသွားပြီးတော့ပူဇော်ပွဲလုပ်ပြီးတော့ပေးတာနော်အဲဒီပြင်ဘာဘာညာညာဇွာတွေကနေပြီးခဲ့တော့ဇာမွက်အောင်တယ်ဆိုလို့ရှိရင်အောင်တဲ့ဇွာမှာသွားပြီးတော့လုပ်ပေးတာပြီးခဲ့တဲ့နှစ်တုန်းကတော့တပါးမှမအောင်လို့ဆိုပြီးဘယ်မှမလုပ်တော့ဘူးဆိုပြီးတော့ဒီလိုဆိုတယ်နော်အဲ့တော့သူတို့စီကတပါးမှမအောင်လို့ဆိုရင်တို့စီကဘယ်နှပါတော့အောင်နော်19ပါတော့အောင်တာမနေမနောပဲနော်ဒီထဲမှာဆိုလို့ရှိရင်တာမဏေကျော်နှစ်ပါးပါတယ်တာမဏေကျော်ဆိုတာကလည်းပဲတရားဓမ္မများအလွန်တရာအောင်မြင်ဖို့ခဲရင်တာနော်ကိုရင်အပါတရားမှာ10ပါတာမဏေကျော်မဖြစ်ဘူးနော်အဲ့တော့ကိုယ်ရင်အပားတရားမှာ၅ပါးတာမဏေကျော်ဖြစ်ဖို့ဆိုလို့ရှိရင်အလွန်တရာခဲရင်လာပြီနော်အဲကြောင့်မို့ဒီထက်မှာဆိုလို့ရှိရင်တာမဏေကျော်ဘွဲရကလည်းပဲ၂ပါးပါတယ်နောက်တစ်ခုကျတော့အစိုးရတိပိဋကစာမေးပွဲဆိုလို့ရှိရင်ဝိနည်းတရဆိုတာဝိနည်းအာဂုံတဘုံအောင်လို့ဒီလိုဆိုရမှာပေါ့တဘုံဆောင်ပုဂ္ဂိုလ်တစ်ပါးလည်းပဲပါတယ်သို့တော်လည်းပဲအဲ့ဒီကိုတော်ကတော့လောလောဆယ်ကိုစင်တို့မိုးကုံမြို့မှာသူကလည်းပဲမြန်မာနှစ်ဆန်း9ရက်နေမှာအမြဲတမ်းနိကေစာမူပဲဆိုတာကျင်းပတာရှိတယ်အဲ့ဒီစာမူကသွားပြီးတော့ဖြည်နေတာကိုစင်တို့ကိုယ်တိုင်လည်းပဲအဲ့ဒီမိုးကုံမြို့မှာဆိုလို့ရှိရင်မြန်မာနှစ်ဆန်း9ရက်နေသွားသွားပြီးတော့စာမူဖြည်ဘူးတဲ့ဒီကောင်ကနော်သူတို့ကအဲ့ဒီသွားပြီးတော့စာမူဖြည်နာဆိုတော့ဒီခန္ဓာမှာမတည့်ရောက်နိုင်ဘူးပေါ့
နောက်ဥပဒေဝိပင်္ဂတရံအားဆိုတာကတော့တိပိကလမ်းကြောင်းပေါ်မှာစတင်ပြီးတော့လမ်းလျှောက်တဲ့ပထမဆုံးအတန်းပေါ့။ဒါကြောင့်မို့ဒီနေ့ပူဇော်ပွဲမှာဆိုလို့ရှိရင်အပူဇော်ကံပုဂ္ဂိုလ်စုစုပေါင်းဘယ်နှပါတော့23ပါပါလေဘယ်နှပါတော့ဓမ္မစရိယပွဲရက19ပါ။သာမဏေကျော်ပွဲရက2ပါ။တိပိကဆိုင်ရက2ပါဆိုတော့စုစုပေါင်း19ပါ။အဲ့တော့23မှာပေါ့နော်အကြောင်းမို့ဦးစင်းတို့တပည့်အဲ့ဒီလိုအပူဇော်ကံပုဂ္ဂိုလ်ရှိပြီးတော့နေတဲ့အတွက်လည်းပဲတို့တို့တွေပူဇော်နေရတာဆိုပြီးတော့ဝက်လက်အနေနဲ့ဝမ်းသာကြမကောင်းဘူးလားမှန်ပါရဲ့ဗျာတောင်းနေခေါင်းနာကပြောတဲ့အတိုင်းတချို့မျိုးတွေမှာဆိုလို့ချင်းတစ်နေ့လုံးနေမှာစာကြံတစ်ပါးမှမအောင်ဘူးဆိုတော့ဒီလိုနေရာတွေရှိတာပေါ့နော်တို့ဝဲလက်မြို့နယ်ကသာသနာအလွန်တရာစီကားတဲ့နေရာဒေသဖြစ်တဲ့အတွက်ဒီလောက်အောင်မြင်တာနော်တို့ဝဲလက်မြို့နယ်သူမြို့နယ်သားတွေနော်ဒီအရှင်ကောင်းအရှင်မြတ်တွေကိုလူပွဲတန်းပွဲဆိုတာကလည်းမိမိတို့စွန့်နိုင်တဲ့မြတ်လူကြတဲ့တန်းကြတဲ့တန်ဖိုးကြီးတာမကြီးတာတော့အသာထားဖို့ကိုနဲ့တတ်နိုင်တဲ့အတိုင်းအတာနဲ့ပူဇော်ပြီးတော့နေကြရတယ်ဒီစေတနာကလည်းနောက်တစ်ခုကျတော့ပူဇော်ခြင်းနဲ့စေတနာကလည်းပဲရှိပြီးတော့နေကြဒါကြောင့်မို့တို့တို့တွေဒီနေ့ပူဇော်ပွဲကြီးအထမြတ်အောင်မြင်တာဆိုပြီးတော့ဒီလိုအားလုံးဝမ်းမြောက်ဝမ်းသာဖြစ်ကြဖို့အာရီလိုပူဇော်မှုတွေဟာဆိုလို့ရှိရင်မြတ်စွာဘုရားတေမီယဇတ်ဒီမှာဟောကြားတဲ့အတိုင်းပဲနော်ပူဇကောလပတိပူဇံဝန္တကောပတိဝန္ဒနာပူဇကောပူဇော်တတ်တဲ့ပုဂ္ဂိုလ်ဟာဆိုလို့ရှိရင်ပူဇံသူတစ်ပါးတွေကနေပြီးတော့တဆင့်ပူဇော်ခံရခြင်းကိုလပတိယဝန္တကောရှိခိုးတတ်တဲ့ပုဂ္ဂိုလ်ဟာဆိုလို့ရှိရင်ပတိဝန္ဒနာသူတစ်ပါးတွေကနေပြီးတော့ပြန်ပြန်ရှိခိုးခံရခြင်းကိုလပတိယဤဆိုတော့ဒီလိုဟောကြားတာသူတော်ဘာကိုပူဇော်တဲ့ပုဂ္ဂိုလ်ဟာမိမိကိုယ်တိုင်လည်းပဲရောက်နေရာဘဝမှာအပူဇော်ကံပုဂ္ဂိုလ်ဖြစ်ရတာသူတော်ဘာကိုရှိခိုးတဲ့ပုဂ္ဂိုလ်ဟာဆိုလို့ရှိရင်မိမိကိုယ်တိုင်လည်းပဲရောက်နေရာဘဝမှာအရှိခိုးခံပုဂ္ဂိုလ်မျိုးဖြစ်ရတယ်ဆိုဒီလိုပညာပါရမီထူးချွန်တဲ့အရှင်ကောင်းအရှင်မြတ်တွေကိုတို့တူတွေပူဇော်ရတဲ့အတွက်တို့တူတွေလည်းပဲဘဝတန်ရာမှာပညာထူးချွန်ပြီးတော့သူတစ်ပါးတွေရဲ့အပူဇော်ခံသူတစ်ပါးတွေရဲ့အရှိခိုးခံဒီလိုအထက်တန်းစားပုဂ္ဂိုလ်တွေဖြစ်ပြီးတော့နိဗ္ဗာန်ကိုဝန်ဆံရမှာပဲဆိုပြီးတော့ဒီလိုသိပြီးတော့အလုံးဝမ်းမြောက်ဝမ်းသာဖြစ်နိုင်ကြပါစေကုန်တည်းကဲရှင်းစချရမှာလားဟုတ်လားမိမိတို့ရရှိတဲ့ကုသိုလ်ကောင်းမှုအလုံးတော်ဝါးရင်းနဲ့အမြတမ်းပေးဝေကြရအောင်ဟောဒီလိုပူဇော်ပွဲကြီးဖြစ်အောင်ကြွရောက်ချင်းမြောက်တော်မူကြကုန်သောဟိုတက်တော်ရှိကြည်ပင်ကံတဏ္ဍာဆရာတော်ဘုရားကြီးနဲ့တကွာအလုံးသောဆရာတော်ဘုရားမြတ်အားလည်းပဲဘုရားပြုတော်များကြွရောက်ချင်းမြောက်တဲ့အတွက်ဝမ်းမြောက်ဝမ်းသာကျေးဇူးတင်ပါတယ်ဘုရားအပူဇော်ကံအရှင်မြတ်များအနေနဲ့ဆိုလို့ချင်းလည်းမပြတ်မကွက်ကြွားရောက်ပြီးတော့အပူဇော်ခံပေးရတဲ့အတွက်အဖျားကြီးတော်များဝမ်းမြောက်ဝမ်းသာသာဓုခေါ်ပါတယ်ခင်ဗျာ။တမတော်ဘာလည်းပဲဒီပူဇော်ပွဲကြီးကိုထမ်းမြောက်အောင်မြင်အောင်ဆိုပြီးတော့စီမံဆောင်ရွက်ပြီးတော့ပေးကြတယ်ဇောတကပညာပူဇာအသင်းသူအသင်းမင်းသားများတက္ကရာကမာများကိုလည်းပဲဦးဇင်းတို့ကအထူးကျေးဇူးတင်ပါတယ်ဒီပူဇော်ပွဲကြီးကိုကြွရောက်ပြီးတခဲတော့ပူဇော်ပြီးတော့ပေးကြတဲ့အားလုံးသောတက္ကရာမာများကိုလည်းပဲဦးဇင်းတို့ကဝမ်းမြောက်ဝမ်းသာသာဓုခေါ်ပါတယ်သောမာတော်လည်းပဲဟောဒီခမ်းမဆောင်နော်ပိုင်ရှင်များကိုလည်းပဲကုသိုလ်တော်ကဒီလိုပူဇော်ခွင့်ရတဲ့အတွက်ဝမ်းမြောက်ဝမ်းသာနော်သာဓုခေါ်ပါတယ်ဆိုတဲ့အကြောင်းကြောကြားလိုပါတယ်အာလုံလိုက်ပြီးတော့ဆုပေးကြပါအရှင်ဖယားရှင်ဖယားဖယားတပည့်တော်ဖယားတပည့်တော်တပည့်တော်မာတော်ဤပြည်တော်များတို့ဤမာချိန်မြောက်မာချိန်မြောက်ဆင်ရင်ကျင့်ပါတော်ဆင်ရင်ကျင့်ပါတော်သောတကပညာပူဇာသောတကပညာပူဇာစာအောင်တန်ခါများစာအောင်တန်ခါများချီကျူးချီကျူးပူဇော်ပွဲပူဇော်ပွဲအခမ်းအနားကိုခမ်းအနားကိုအကြောင်းပြု၍ကြောင်းပြု၍လူတန်ရတော်လူတန်ရတော်ဒါနကုသိုလ်ဒါနကုသိုလ်သောတိရတော်သောတိရတော်သီလကုသိုလ်သီလကုသိုလ်ဝါမြာရတော်ဝါမြာရတော်ကုသိုလ်ဘာဝနာကုသိုလ်တရားဓမ္မတရားဓမ္မနာကြားရတော်နာကြားရတော်ဓမ္မတဝနာကုသိုလ်ဓမ္မတဝနာကုသိုလ်ပူဇော်ဝဲကြီးပူဇော်ဝဲကြီးခြင်းမြောက်အောင်မြင်အောင်ခြင်းမြောက်အောင်မြင်အောင်ဆောင်ရွက်ရတော်ဆောင်ရွက်ရတော်ဝေး
ဆုဘုဒ္ဓပေါင်းစုမြတ်ကောင်းမှုသည်မြတ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြာရောက်ကြာအာကောင်းသောအထောက်အပံ့အပံ့ဖြစ်ပါစေသာဖြစ်ပါစေသာဒီကောင်းမှုဤကောင်းမှုဤအဖို့ဘာကကိုဘာကကိုဤဘဝရှိဘဝဘဝရှိဘဝသောစัจจကုံသောသောစัจจကုံသောမိဘဘူဘွာမိဘဘူဘွာဆရာသမားမျိုးညာတိသိမျိုးညာတိဣင်္ဂဟအပာဣင်္ဂဟအပာအဆောင်အရှာဆောင်းအရှာနတ်ဒေဝအပာဒေဝအပာဣနိယဝိနိယဣဌာနာဣဌာနာဝေါကျင်နာဝေါကျင်နာရှိကြကုန်သောရှိကြကုန်သောမြင်အမမြင်အမြင်အမမြင်တတဝအပာတတဝအပာငရေတနေငရေတနေဇမမေဇမမေတို့တနေတို့တနေတကြမင်းနေတကွာကြာမင်းနေတကွာ31ဘော31ဘောကျင်လေကုန်သောကျင်လေကုန်သောလုံးဆုံးများစွာလုံးဆုံးများစွာတတဝမန္တမြာတတဝမန္တမြာအနန္တရူအာအနန္တရူအာမြာဝေဘာကုန်ဤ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 တတိန်ကုန်သောအမြအမြယူတော်ပူကြပါကုန်လောတာတုတာတုတာတုအာလုံးကြာကြသမျှအမြအမြအမြယူတော်ပူကြပါကုန်လောတာတုတာတုတာတုအာလုံးကြာကြသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုစီစီရလူတန်းဘုဆုတို့လူတန်းကြတော်ကုသိုလ်ရှင်ပေါင်းတို့အားမှတ်တမ်းတင်တဲ့ဒီနေ့ကြီးကြပွက်ပြီးတော့ဘုရားဘုရားပြတော်ယုတ်တိစွာလျှောက်ထားပါတယ်ရှင်ဗျာဥသိင်းတော်ခင်ဗျာလေပြတော်ကျိုးမိသားစုမှာတပါးလေးကျန်9000လုံးတဲ့1,000,000ကျပါဗျာ။ဦးညီငယ်တော်ခင်မှာစိဝေသာဇေတွင်မှတပါးလင်ကျန်9,000လုံးနဲ့23ဘာသာအတွက်ကျန်1,500မှာရှင်ဗျာ။ဥဇော်တေတော်ညီမမလာမစီစက်မိသားစုမှတပါးလင်ကျန်1,000လုံးနဲ့4,600မှာရှင်ဗျာ။ဥဇော်အဝင်းတော်စောလာမိသားစုမှတပါးလင်ကျန်1,000လုံးနဲ့ကျန်2,300မှာရှင်ဗျာ။ဦးဝင်းတော်မြစ်စီမေရွက်ဒါဆိုမှတတဘာလေး7000လုံးနဲ့23ဘာသာဆိုတော့7,300ပါရှင်ဗျာ။ဒွန်ဝီတီမေးရတဘာလေး7,500လုံးနဲ့7,500ပါရှင်ဗျာ။ဥပ္ပဇိုင်းဒေါ်ဤသိဘောကပလာရွက်မှဓမ္မဘုရားလူရန်ွယ်အပြင်7,500ပါရှင်ဗျာ။ဥမိုးတဲ့ဒွန်ဝီတီမိသားစုမှတဘာလေး7,000လုံးနဲ့7,600ပါရှင်ဗျာ။ဥမိုးသူအောင်တော်ညွညွကြီးချစ်တဲ့မင်းမိသားစုမှာတပါးလေး7,000လုံးနဲ့7,300ပါရှင်ဗျာ။ဦးဝင်းနေတော်ခိုင်ခိုင်ခေါ်ရကြီးရွာမှာအတော်ဝင်7,000ပါရှင်ဗျာ။ကိုအောင်ပိုင်ကနိုင်မြတ်တာမွေးနေ့အလူနေနဲ့7,000လုံးနဲ့4,600ပါရှင်ဗျာ။ဆရာကြီးဦးသိန်းပေါ်မှာ7,000ပါရှင်ဗျာ။ဦးညွဝင်းတော်အောင်မော်တို့မိသားစုမှာအတော်ဝင်7,000ပါရှင်ဗျာ။ဦးညွမြိုင်တော်ဦးခင်ပတ်တော်ရောက်ရမှာ3,400ပါရှင်ဗျာ။ကိုတော်ဒီမအေးမြို့မြို့ပြတ်မတည့်ရက်ွယ်မှာကျ3,000ပါရှင်ဗျာဥစောအောင်ဒေါက်တင်တင်အမှတ်ရက်ွယ်မှာကျ2,000ပါရှင်ဗျာဥအောင်စီဒေါက်သိလွင်အမှတ်3ရက်ွယ်မှာကျ4,600ပါရှင်ဗျာဆမာကြီးဒေါက်ကင်းခွေဒေါက်ခင်ထွေးကြည်မှာအလွန်ဝေးကျ1,000ပါရှင်ဗျာဒေါက်စိန်စိန်ဒီဘုဇတ်တို့မိသားစုမှာကျ3,500ပါရှင်ဗျာကျိုးရေဆရာတော်ရှင်သူရမှာကျ6,900ပါရှင်ဗျာဘုရားသိန်းသာမင်းစီစဉ်မိသားစုမှာကျ3,500ပါရှင်ဗျာ။ဥဆုံးပေါင်းဒေါ်လာဝိုင်းမိသားစုမှာကျ5,000ပါရှင်ဗျာ။
ကိုအေးချမ်းအောင်မတိတာလမ်းတော့မှာကျန်9000ပါရှင်ဗျာ။ဦးမေတော်မြတ်တွေမနေ့ရက်ွက်မှာတပားလေး12000တုံးနဲ့4600ပါရှင်ဗျာ။ဦးကျော်ဆွေဆောက်လေးဂျင်ဒီယာမှုမှာကျတဲ့3500ပါရှင်ဗျာ။ကိုဇာနီမမီမီမှာကျတဲ့1000ပါရှင်ဗျာ။ဦးတောင်းတဲ့ဒေါ်ဟာကြီးမတိရက်ွက်မှာကျ3500ပါရှင်ဗျာ။ကိုလာမင်းတဲ့မှာအလုံးဝကျတဲ့1000ပါရှင်ဗျာ။ဦးတန်းထွန်းတော်ချီလူစင်နေကြီးရောမှာကျ3000ပါရှင်ဗျာ။ခုနိုင်ဒီဒီမတော်မောတဏှာဘုရားသားစုမှာ7500ပါရှင်ဗျာဥတည်လာဒေါတင်ဆွေရှင်နေကြီးရောမှာတော့ဝေ7500ပါရှင်ဗျာကုလဝင်းတော်လီရင်းတော်ကြီးရောမှာ7400ပါရှင်ဗျာစမရီတော်စိတ်ဖြင့်အမှတ်3ရောက်ွယ်မှာအလွန်ဝေ7400ပါရှင်ဗျာကိုကျော်လွင်မို့မမြင့်ရသန္တာမိသားစုမှာ7300ပါရှင်ဗျာဥပ္ပတိတော်ညိုညိုဘုရားရောက်ွယ်မှာ7500ပြည်ပါရှင်ဗျာကိုရန်နေဆွေတော်3000တဲ့မိသားစုမှာ7300သူရမရရှင်ဗျာအဲ့နောက်ပစ္စည်းတွေလည်းဥဝိဆွေတော်ဘူးအလင်းလေသာဆက်ဆရာခင်များလူထပ်တော်မှာပြပါတယ်ရှင်ဗျာဆရာတော်အရှင်ဘိဇာတ္တမဘုရားပုံတော်များနဲ့တကွဆရာတော်အပိဏ္ဏလာရှိသူများပုံတော်ဟာအိစွာအာရဘုဒ္ဓဘုနဲ့ဥဒုဝေချတဲ့တောင်းပါရှင်ဗျာဆရာတော်အရှင်ဘိဇာတ္တမစောင်းသံဃာတစ်ပါးလည်းချက်1500ဘုံလူထပ်တော်မှာပြပါတယ်ရှင်ဗျာအဲ့တော့ဒီနေ့မြင့်မင်္ဂလာခမ္မကြီးမှာခမ္မနေနေရောဒီရထိုင်ခင်းများနဲ့တကွာအတန်ချက်ဆက်အချိုးပွဲဒီတန့်ဒီခဲပုံများကိုမြင့်မင်းမြင့်မိသားစုကနေပြီးတော့သူတန်ကုသိုလ်ပြုဒါနပြုပါတယ်ရှင်ဗျာအဲ့တော့မြို့မမြန်မာမှုတိဂိတာဖွဲ့မှလည်းပဲမြန်မာတိဂိတာများဖြင့်ပြောရည်တင်ဆက်ကုသိုလ်ပြုပါတယ်ရှင်ဗျာအဲ့တော့တိဂိတာမဆက်ကြဘူးအသင်းမှလည်းပဲရှင်းလုံးဖွဲ့ကဗျာများရွတ်ထပ်ပူဇော်ပြီးကုသိုလ်ပြုပါတယ်ရှင်ဗျာဒီကဲတော့ကုသိုလ်ပြုအပ်တော်ကုသိုလ်ရှင်စေတရှင်ပါရမီရှင်အပေါင်းတို့ကိုအားလုံးတော့ကုသိုလ်ရှင်များမှတရုဏမောခေါ်ဆိုကောင်းကြီးပြည့်တော်မူကြပါခင်ဗျာတာရုတာရုတာရုအစီစီရဒီဝတ်ဟုဆက်ဆက်ဆွေးလို့ကိုပုဇော်ကံတဏ္ဍအာဇာနည်ဆောင်းတံငါများဆက်ကဒုတိယအစီအစဉ်ဖြစ်ပါလေရှင်ဗျာဒီအစီအစဉ်ကိုဆက်လက်ကျင်းပဝင်ပြီးတော့ဝါယံကျားပြီးတော့ယုတိစွာရှောက်ထားပါလေရှင်ဗျာဗုဒ္ဓသာသနာလို့လာတန်ရလူစုကွဲသွားတယ်နော်အလုံးတန်ဃာတော်ရှင်သူမြတ်တို့ဖေဟာအလုံးတော်တက္ကရမများရောဗုဒ္ဓသာသနာစိတံတိတ်ထတု၃ချိန်တံပြန်ညညာရွတ်စို့ဆုတောင်းပြီးတော့အခန္ဓာကိုကျန်နာကြရဖြစ်ပါတယ်ဗျာဗုဒ္ဓသာသနာစိတံတိတ္တုဗုဒ္ဓသာသနာစိတံတိတ္တုဗုဒ္ဓသာသနာစိတံတိတ္တုတာရုတာရုတာရုဆရာတော်တန်ဃာတော်ရှင်သူမြတ်များဖရာတိတော်များဆွန်ဆက်ကမှဖြစ်ပါတယ်ဗျာစာအောင်တန်ဃာများအရှင်မြတ်များအစီအစဉ်တိုင်းကြွရောက်ချီးမြှောက်ကြရဖြစ်ပါတယ်ခင်ဗျာဆုံးကတ်ကြမယ်ဆုံးကတ်ဖို့ဆိုပြီးတော့စီစဉ်ပြီးတော့စီစဉ်ကြမယ်ပုံကိုယ်တွေကစတင်ပြီးတော့စီစဉ်ဖို့ဦးစဉ်များဒီပေ